V9 မှာရခင်ကထွက်တဲ့ Vivo ဖုန်း တွေနဲ့မတူတဲ့ အစင်မြင့် AI နည်းပညာကိုထောက်မှန်ပေးထားပါတယ် ဖုန်းကင်မရာနဲ့ဘလို့အခြေအနေမျိုးမှာဖြစ်ဖြစ် အလွယ်ကူဆုံးနဲ့ အကောင်းဆုံးရိုက်ချက်တွေအတွက် Vivo V9 ကအဆင်ပြေဆုံးဖြစ်ပြီး တုံးတဲ့သူတွေအနေနဲ့ နောက်ဆုံးပေါ်နည်းပညာတွေကိုသုံးစွဲနိုင်မှာပဲဖြစ်ပါတယ် Vivo ရဲ့မျိုးဆက်သစ်ထုတ်ကုန်ဖြစ်တဲ့ V9 မှာမျက်နှာနဲ့ဖုန်းအဖွင့်ခြင်းနည်းပညာကိုတိုးမြှင့်ထားပြီး ဖုန်းသုံးပြုနေတဲ့အချိန်အတွင်းဖုန်းဝင်ခေါ်ဆိုမှုတွေစာတုံးဝင်ရောက်မှုတွေအချက်ပြသံတွေကိုအလိုအလျောက်ရောချပေးမှာပဲဖြစ်ပါတယ် Vivo V9 Product အသစ်မိတ်ဆက်ပွဲကို Vivo ရဲ့ Brand Ambassador တွေဖြစ်တဲ့ဝိုင်စုခိုင်သိန်း၊အောင်လေး၊လေးအောင်ခေ Alice on နဲ့ပိုးမမီသားတို့တက်ရောက်ခဲ့ပါတယ် Vivo V9 ကိုကျပ် 3,900 နဲ့မေလ 9 ရက်နေ့ကနေစတင်ရောင်းချသွားမှာဖြစ်ပြီး ဆိုတင်မှာယူမှုတွေကိုတော့ဧပြီလ 28 ကနေစတင်လက်ခံနေပြီဖြစ်ပါတယ်